ကမ္ဘောဒီးယားနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပနေတဲ့2022ခုနှစ်အာဆီယံ U23 ချန်ပီယံရှစ်ပြိုင်ပွဲကနေမြန်မာ U23 အသင်းဟာနှုတ်ထွက်ခဲ့တယ်လို့အာဆီယံဘောလုံးဖွဲ့ချုပ်ကတည်ဝင်ကြေညာလိုက်ပါတယ်။မြန်မာ U23 အသင်းဟာဖေဖော်ဝါရီလ10ရက်နေ့ထဲကကမ္ဘောဒီးယားနိုင်ငံကိုရောက်ရှိနေပြီးလေ့ကျင့်ပြင်ဆင်မှုများပြုလုပ်ခဲ့ပေမဲ့မလေးရှားအသင်းနဲ့ပွဲစဉ်မတိုင်မီကိုဗစ်စစ်ဆေးမှုများပြုလုပ်ခဲ့ရမှာတော့မြန်မာ U23 အသင်းကစားသမားများမှာကိုဗစ်ကူးစက်မှုများရှိခဲ့တာကြောင့်ကစားသမားရေတွက်နေပါသွားခဲ့ကနှုတ်ထွက်ဖို့ဆုံးဖြတ်ခဲ့တာလို့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကထုတ်ပြန်ထားပါတယ်။အခုလိုနှုတ်ထွက်ခဲ့တာနဲ့ပတ်သက်ပြီးတော့လေမြန်မာ U23 အသင်းနီးပြားပိုဘော့စ်ကပြိုင်ပွဲဝင်ကစားသမား26ဦးထဲမှာကြံ့ခိုင်မှုပြုတ်သွားတဲ့ကစားသမား5ဦးပဲရှိခဲ့ပြီးကျန်တဲ့ကစားသမားများဟာကိုဗစ်ကူးစက်မှုကိုခံခဲ့ရတာပါ။ဘောလုံးပွဲစဉ်တိုင်းတည်းကစားသမားတွေရဲ့အသက်ဟာအဓိကအရေးကြီးပါတယ်။ဒါအပြင်ပြိုင်ပွဲကစားသမားတွေအတက်လည်းအနေရှိနိုင်တဲ့အတွက်နှုတ်ထွက်ခဲ့ရတာဖြစ်တယ်လို့ပြောဆိုထားပါတယ်။အာဆီယံ U23 ချန်ပီယံရှစ်ပြိုင်ပွဲမှာမြန်မာအသင်းဟာအင်ဒိုနီးရှား၊မလေးရှား၊လာအိုအသင်းတို့နဲ့အတူအုပ်စုခတဲ့ကြာရောက်ခဲ့ပေမဲ့အင်ဒိုနီးရှားနဲ့မြန်မာအသင်းတို့ဟာကိုဗစ်အခြေအနေများကြောင့်ပြိုင်ပွဲကနေထွက်ခွာခဲ့ရတာလည်းဖြစ်ပါတယ်။